ကျွန်တော်ဟိုမအိပ်ပြော်ရယ်လုံးဝမရှိဘူးเนาะမရဘူးညာတော့အိပ်ပြော်တယ်ဟိုသူကပြီးတော့မနေ့ကမှစပြီးဟိုလိုတက်ဆိုတော့မနေ့ကတည်းကပြောတယ်ဟိုတကယ်နေပါတော့ဖြစ်လာတယ်ကျမ်းပါမှာဆိုလို့နာနေနေမှာပါကွနေကိုမအိပ်ပြော်ပွားညာဆိုရှင်ချက်ချင်းပြောเนาะဒီပြီးပြီးရုံးမြင်တန်ကြာကြီးရှိနေကြသူများကျမ်းမာတုခနဲ့ပြည့်စုံကြပါပါဒါကြောင့်လဲကြီးရှိအပင်းနေကြသူတွေယောဂကင်ဝေးကျမ်းမာစီဖို့တ
ဒီနေ့ကျွန်မတို့ရောစိတ်ကြဝေဒနာယောဂအကြောင်းဖြစ်ပါတယ်အခုကျွန်မတို့ဒီဘက်ခေတ်ကြီးမှာဆိုလို့ရှိရင်လူတော်တော်များများဟာစိတ်ဖိစီးမှုတွေပေါ့เนาะအများကြီးနဲ့လှုပ်လှုပ်နေကြတာဖြစ်ပါတယ်အဲ့တော့အဲ့ဒီစိတ်ဖိစီးမှုတန်တွေမခံနိုင်တော့စိတ်ကြတဲ့ဝေဒနာပုံစံမျိုးနဲ့ပေါ့เนาะယောဂလေးတွေအခုဒီဘက်ခေတ်နောက်ပိုင်းမှာဆိုလို့ရှိရင်အများကြီးဖြစ်လာကြတာဖြစ်ပါတယ် အဲ့တော့ကျမတို့ကအဲ့ဒီစိတ်ကြဝေဒနာနဲ့ပတ်သက်တဲ့အကြောင်းလေးကိုကျမနည်းနည်းပါးပါးအဲ့ဒီဆွေးနွေးပြပြခြင်းပါတယ်ဟုတ်ပါတယ်လူတို့ချို့မှာဖြစ်တတ်တဲ့စိတ်ကြယောဂအကြောင်းဖြစ်ပါတယ်ခင်ဗျာစိတ်ကြဝေဒနာဆိုတာဘာလဲဆိုရင်အဲ့လိုပေါ့เนาะအချိန်တော်တော်များများကိုသူကမပြောရွှင်တော့ဘူးအချိန်တော်တော်များများအချိန်တော်တော်များများမှာစိတ်အားငယ်နေတတ်တယ်ပေါ့เนาะ ဒီကောင်းတဲ့အချိန်မှာသူပြုတ်လုပ်ခဲ့တဲ့ပျော်ရွှင်စရာကိစ္စတွေကိုလည်းသူစိတ်မဝင်စားတော့ဘူးပေါ့เนาะအဲ့လိုမျိုးဟာကိုအချိန်နှစ်ပတ်လောက်အထိသူစိတ်ထဲမှာအဲ့လိုမျိုးအချိန်ကြာကြီးပေါ့နှစ်ပတ်လောက်အထိသူကသူစိတ်ထဲမှာကိုပျော်ပျော်ရွှင်ရွှင်မနေနိုင်တော့ဘဲနဲ့စိတ်ဆင်းရဲကိုဆင်းရဲဖြစ်နေတယ်ဆိုလို့ရှိရင်ကျမတို့ကအဲ့ဒါကိုစိတ်ကြဝေဒနာလို့ကျမတို့ကသတ်မှတ်လို
တကယ်လို့ဒီစိတ်ကြယောဂါဖြစ်လာတယ်ဆိုလို့ရှိရင်လေအဲ့ဒါဟာဒီဖြစ်လာတဲ့လူရဲ့အပြစ်မဟုတ်ပါဘူးကျွန်တော်တို့ကဒီစိတ်ခံစားမှုပေါ့ဖြစ်လာတဲ့လူရဲ့အပြစ်လည်းမဟုတ်ဘူးသူ့ရဲ့အားနည်းချက်လည်းမဟုတ်ဘူးစိတ်ခံစားမှုကိုမထိန်းသိမ်းနိုင်တော့လို့ဖြစ်သွားတဲ့ယောဂါတစ်မျိုးဖြစ်ပါတယ်ဒီနေရာမှာစိတ်ကြယောဂါရဲ့လက္ခဏာတွေအကြောင်းကိုလည်းသိရှိထားဖို့လိုတာမှုဆက်လက်ဆွေးနွေးကြပါစို့အဲ့စိတ်ကြဝိဇ္ဇနာဖြစ်လာရင်သူအငယ်စိတ်တွေကစက်တိုက်ဖြစ်နေမယ်ပေါ့နော်နောက်ပြီးသူဘာတွေဖြစ်လာမလဲဆိုအာအင်ကုန်ခန်းလွယ်မယ်နောက်စားတောက်တွေပြက်လာမယ်နောက်အေးရေးတွေပါပြက်လာမယ်နောက်တစ်ခုကစိုးရင်စိတ်တွေလွန်ကဲလာမယ်ပေါ့နော်စိုးရင်စိတ်တွေလွန်ကဲလာပြီဆိုလို့ရှိရင်သူ့ကိုယ်သူလေးဝေခွဲမရတွေဖြစ်နေပေါ့နော်ဝေခွဲမရဖြစ်လာမယ်နောက်တစ်ခုခုကိုသူအာယုံမဆိုင်နိုင်တော့ဘူးပေါ့နော်အဲ့လိုမျိုးတွေဖြစ်လာမယ်နောက်ကနာမငြိမ်တော့ဘူးပေါ့နော်လူကကနာမငြိမ်ဖြစ်လာမယ်ကုကုကိုပေါ့နော်ဘဝကြီးကအတိတ်ပဲမရှိတော့သလိုလိုပေါ့နော်အဲ့လိုခံစားချက်ပဲမဲ့နေသလိုလိုပေါ့နော်ကုကုကိုအပြစ်တင်နေတဲ့စိတ်တွေများလာတာပေါ့နော်များလာပြီးပြီဆိုလို့ရှိရင်မျောလင်းချက်တွေကင်းမဲ့နေသလိုမျိုးသူစိတ်ကအဲ့လိုခံစားလာပြီလို့ရှိရင်တည်ခြင်းစိတ်တွေပေါက်လာမယ်ဟိုပေါ့နော်ကုကုကိုပေါ့နော်ထိခိုက်တန်ရာအနာတရဖြစ်အောင်လုပ်ချင်တဲ့စိတ်တွေအထိဖြစ်လာတတ်ပါတယ်အဲ့လုံးကရေစက်တိုက်ဆေးတွေကိုအခုထိလဲတောက်နေတာတောက်ပြီနော်ကဲစိတ်ကြယောဂဝေဒနာဖြစ်လာပြီဆိုပါစို့ဘလို့ကုသကြရမယ်ဆိုတာကိုလဲဆက်လက်ရှုစားကြပါဦးခင်ဗျာအဲ့လိုဖြစ်လာပြီဆိုလို့ရှိရင်ကိုကိုကိုသတိနဲ့ပြန်ပြီးတော့ထိမ့်သိမ်းရမယ်ပေါ့နော်အဲ့ဒီကျမတို့ကိုကိုကိုယုံကြည်စိတ်ချရတဲ့လူတယောက်နော်ကိုယုံကြည်စိတ်ချရတဲ့လူတလားလူတယောက်ပေါ့နောက်ကိုကိုယူဆိုင်မဲ့လူတယောက်ကိုကိုဒီလိုဖြစ်နေပြီဆိုလို့ရှိရင်ကိုရင်ထဲမှာဖြစ်နေတဲ့ခံစားချက်ကိုဖွင့်ဟပြောလိုက်ခြင်းအပြင်လေအဲ့လူရဲ့နှစ်သိမ့်အပေးမှုနဲ့လေကျမတို့ကအဲ့စိတ်ချဝေဒနာကိုတက်တာသွားစေနိုင်ပါတယ်နောက်တစ်ခုကကြတော့ဗာလဲဆိုလို့ရှိရင်ကိုနေကောင်းနေတဲ့အချိန်မှာဒီအလုပ်ကိုလုပ်လို့ကိုကပျော်ရွှင်တယ်ဆိုလို့ရှိရင်အဲ့လိုမျိုးပေါ့နော်ဒီအလုပ်ကိုနည်းနည်းလေးလုပ်ကြည့်လိုက်ပါလုပ်ကြည့်လိုက်လို့ရှိရင်စိတ်အပြောင်းလဲပြန်ဖြစ်သွားပြီးတော့မှပြန်လဲပျော်ရွှင်သွားနိုင်ပါတယ်နောက်တစ်ခုကကျတော့ကျမတို့ကကျန်းမာရေးပေါ့
ไอ้ที่จะมาเยดิโลลิจิงเงี้ยปุ่มมันได้ซ้อๆแล้วท่าเช้าตาหรือบ่ารู้ป่ะเนาะอะไรแบบนี้เนี่ยดิโหลิเกาหลีตันลีดิโหลชุไล่เชียร์เพียงเลยอายุเลยทุกปีเอาไปรอสิกาจีเนี่ยตัวไหนมาเลยแล้วทุกครั้งจะรอจะมารู้ไอ้เฉยซ่าจริงป่ะเนาะมันแกเอาคุยซ่ายามาพี่ป่าเลยแล้วทุกครั้งจะรอป่าเลยสุดลุ่ยเองอะไรเสียใจเวทนาพี่เนบีสุดลุ่ยเองเลยงั้นสิ่งที่ดิโหลพี่เนบาลาสุดเลย เสียใจเวทนาพี่เนบีสุดแล้วกูก็รู้แล้วแค่อาบามะแล้วแค่เนี่ยสุดลุ่ยเองรู้อะไรลุ่ยเองเสียโอกาสทุกสิ่งเอาไว้นะรู้อะไรพี่อาบามะรู้พี่อะไรทำมาเลยที่ห่างกันหูเสียใจเสียโอกาสทำอยู่แบบเนาะไอ้เสียใจเสียโอกาสทำอยู่แบบพี่เต้ไปจำมือรู้รู้อะไรลุ่ยเสียเวงานยุ่งจ้าล่ะลุ่ยเองยุ่งจ้าได้สิ่งเดียวเลยจะมารู้ว่ามันแม่นเต้าตัวอาบามะ ตัวเมียจีเป็นเช่นเดียวกันนะสิจ่าเลยมาเบียวชิวก็ยังชอบจ่าเพื่อเด็ดตัวดีกูอุ้งชีเรจินจ่าเราเสียสิบปีแล้วเราคุ้งชีเรจิมาปีเรเสียโอ้คลีดิวเลยไปเดียดรีดาดูอ่ะเชี่ยวมาพี่เด็ดเสียวอุจาปีเลยรีดาดิวไม่ยาวเดียวซะอ่ะกูปีเรเสียจ่าเราตัวเมียกูคลีมวยวายคลีมวยไอ้เรื่องมันอยู่ดูเปลี่ยนเพี้ยนเช่นเดียวกันอ่ะกูจ่าเรานู้ได้มาสิบมาป่าวตัวเมียนู้ได้ออกมาโอ้เนี่ยนู้ได้เดี๋ยวจิมา รู้ได้มาซิมาปาเลยสิอุจาปีรบยาวอ่ะรู้ซีดคุณเนี่ยทุกคนเนี่ยนี่รบยาวอ่ะเราหยุดเดี๋ยวเดี๋ยวแทนขัดต่อเลยปีเปลี่ยนรบยาวเขาว่าเลยมันเส้นแบบนั้นเนาะแล้วทุกคนจะรบปาเลยสุดลุ่ยเองไอ้เจ้าตัวบุญเสวารู้ก่อนเนาะไอ้เจ้าตัวบุญเสวารู้อ่ะดิเสียใจเวทนาเขาปูปีรบสวาตัวสิในเนี่ยด้วยไอ้เย่เย่เนี่ยบุญเสวารู้เลยจะมารู้ว่ามันเป็นมันดีชาวเจียมาเป็นปาเลยแล้วทุกคนจะรอจะมารู้ว่าไอ้ลูกเสียใจเวท
ဒီနေ့ကျတော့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 
ဒီနေ့ကျွန်တော်တို့ကအသက်အန္တရာယ်ကိုလည်းကာကွယ်တားဆီးရရောက်ပါတယ်။ ဒီ season အတွက်ရိုက်ကူးမေးမြန်းထားသူကတော့ DBB သတင်းတော့ကိုထေးလိုက်မှာအဓိကသိထားတဲ့နာဒီကတော့စိတ်ကြယောဂဝေဒနာဟာကုသယင်ပျောက်ကင်းတဲ့ယောဂဖြစ်တယ်ဆိုတာပါပဲဒါပေမဲ့ ကျမတို့စိတ်ကြဝေဒနာဆိုလို့ရှိရင်စိတ်ကြဝေဒနာဖြစ်လာတယ်မှန်ကန်တယ်ဆိုလို့ရှိရင်အေးယောဂကုသလို့ရပါတယ်ပျောက်ကင်းနိုင်ပါတယ်ဟိုဆေးတောင်မှာပဲလေကျမတို့တသက်စာလုံးတောက်စရာမလိုပဲနဲ့ပေါ့နော်ခဏတစ်ဖြုတ်လောက်တောက်ပြီးတော့တောင်မှာပျောက်ကင်းနိုင်တဲ့ယောဂဖြစ်ပါတယ်ဒါပေမဲ့စိတ်ကြဝေဒနာရှိတယ်ဆိုတာကိုတော့ကိုကိုကိုလက်ခံထားမှာဖြစ်ပါတယ်အဲ့လိုလက်ခံမှာပဲကုသ
ဒီလိုပဲအဲ့ဒီပြောရောက်ကိုဖွင့်ရတိုင်းမှာကိုစိတ်သဘောထားကိုဖေးလူကကောင်းကောင်းနားလည်ထားမှာကိုဘာဖြစ်ပဲဘာဆက်လုပ်ရမယ်ဆိုတဲ့ဟာလေးတွေကိုအားလုံးဝမ်းဝန်းပြီးအကြံဉာဏ်ပေးနိုင်မှာဖြစ်လို့ပါနောက်တစ်ခါကြတော့အနိစ္စဆုံးပေါ့နော်နိစ္စရာအကြမ်းရေးဝန်ထမ်းကိုလေဟိုပေါ့ပြောပြထားတဲ့မှာလေကိုစိတ်ရဲ့အခြေအနေဘယ်လိုရှိလဲဆိုတာပေါ့နော်အဲ့လိုပြောပြထားမှာနိစ္စရာအကြ
ဟိုဘောနော်ဟိုဖိစီးမှုတွေရမ်းများတယ်ပေါ့အဲ့ကြတော့ခါကြတော့ကျွန်တော်တို့ကိုယ်တိုင်ကိုယ်ပဲဟိုတခါတလေစိတ်တွေအင်အားတွေမရှိတော့ဘဲနဲ့လေအဲ့လိုဘောနော်ဟိုလုံနေရတာတွေပဲဘာတွေလုံနေတာလို့ဘာတွေလုံနေရလို့လို့နဲ့ကျွန်တော်တို့ကိုယ်တိုင်တောင်မှတခါတလေကိုယ်တိုင်တောင်မှစိတ်ကြယောဂါဖြစ်နေသလားထင်လောက်အောင်အားငယ်သွားတာတွေပါလေဆိုလဲကျွန်တော်တို့ကိုယ်တိုင်တောင်မှဖြစ်နေတာဖြစ်ပါတယ်အဲ့တော့ဒါပေမဲ့ဒီရဲ့သူ့ရဲ့ definition တိုင်းပြောရမယ်ဆိုရင်စိတ်ကြဝေဒနာတော့အဲ့လိုဖြစ်သွားတာနှစ်ပတ်ကျော်မှပဲစိတ်ကြဝေဒနာလို့တတ်မှတ်တာဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ဟိုဟာမဟုတ်ဘူးပေါ့နော်စိတ်ကြဝေဒနာအစ်မဟုတ်ပဲနဲ့ခဏလေးနဲ့ပြီးသွားတာပေါ့နော်အဲ့ကြတော့အားလုံးကတော့ပြည်သူလူထုတွေကတော့တကယ်အဲ့လိုပုံစံမျိုးကြီးကိုငင်းငင်းငိုင်ငိုင်ငူးငိုင်ငိုင်နဲ့ပေါ့နော်ဘလို့ဟောမပြောရှင်တော့ပဲနဲ့နှစ်ပတ်ကျော်နေပြီဆိုရင်တော့ဒါဟာယောဂတစ်ခုလို့သတ်မှတ်ပြီးတော့မှပေါ့နော်အမြန်ဆုံးကျမရေးဝန်ထမ်းနော်စိတ်ဆရာဝန်စီကိုအမြန်ဆုံးပြသကြပါလို့ကျမတိုက်တွန်းလိုပါတယ်စိတ်ကြယောဂဝေဒနာရှင်ရဲ့မိသားစုဝင်နေဟာလဲယောဂကုသမှုမှာအရေးအပါဆုံးဖြစ်တယ်လို့ဆိုပါတယ်မ
ลูนาရဲ့ပတ်ဝန်းကျင်မိသားစုပေါ့เนาะအားလုံးကသူ့ကိုအားလုံးဝမ်းဝမ်းပြီးတော့နားလည်ပေးရမှာဖြစ်ပါတယ်အားလုံးဝမ်းဝဲနားလည်ပြီးတော့ဖိမပေးခြင်းအပြင်လည်းသူ့ရဲ့ယောဂတော့ဝက်လောက်တက်တာနိုင်မှာဖြစ်ပါတယ်ဆေးရဲ့အကူအညီယူစီရမလို့ပဲနေပေါ့เนาะဒီဘက်ကနေလို့ဒီဘက်ကနေပါလို့ဒီဘက်ကနေပါလို့ ဒါပြင်ဘာသာရေးလိုက်စားမှုကလည်းယောဂကိုတက်တာစေနိုင်တာပါ နောက်တစ်ခုကကြပါလာပါလဲဆိုရင်ကျမတို့ဘုရားဘာသာလူမျိုးတွေနေနေဆိုလို့ရှိရင်နည်းနည်းလေးစိတ်ကိုတည်ငြိမ်အောင်ထားနိုင်ဖို့လေ့ကျင့်ပေးရမှာဖြစ်ပါတယ်။နောက်လုပ်ငန်းခွင်တွေရလို့ဆိုလို့ရှိရင်လုပ်ငန်းခွင်ဖြစ်စည်းမှုပေါ့ဖြစ်စည်းမှုကိုကျမတို့ကတတ်နိုင်တဲ့လောက်လျှော့ချပါမယ်။ဘယ်အလုပ်မဆိုတထိုင်တဲ့လုပ်လို့မပြီးနိုင်ဘူး။ဒီအလုပ်ပြီးမှဒါကိုဖြည်းဖြည်းလုပ်မယ
တယ် it will to pass ပေါ့เนาะအချိန်တန်ရင်တော့အားလုံးပြီးသွားမှာပါပဲအဲ့ကြတော့အဲ့ဒါကိုအားလုံးလက်ခံပြီးတော့ပေါ့เนาะလုပ်ငန်းဝင်ဖြစ်စီမှုလေးတွေကိုလည်းစိတ်ကလေးကိုရှော့ချပေးကြပါနောက်ပြီးကြတော့မိမိပတ်ဝန်းကျင်မှာဒီလိုဝေဒနာတဲ့တူကိုတွေ့ရင်လည်းအားလုံးဝမ်းဝန်းပြီးတော့ဖေးမှပြီးတော့ကူညီပေးကြပါလို့ကျွန်မမေတ္တာရက်ခံခြင်းပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒီစီစဉ်ကိုအပတ်စဉ်တောက်ကြတဲ့အင်္ဂါနေ့တိုင်းထုတ်လွှင့်ပေးနေပါတယ်ဒီစီစဉ်အတွက်ဝေဖန်အကြံပေးချက်တွေကိုလည်းရေးသားပေးပို့လာကြရင်ဖြင့် tv@dv.no ကိုပေးပို့နိုင်ကြပါတယ်ကျမ်းမာချမ်းသာကြပါစေကျွန်တော်မောင်တူပါ